ပရိသတ်များအားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာလေးကတော့တငယ်ချင်းဖြစ်သူဇီယာတော်ရဲ့မွေးနေ့လေးမှာဇီယာတော်ကိုတတိယရှိနေတယ်လို့ကြီးကွေးစွာပြောကြားလာတယ်။အဆိုတော်အာဇာနည်ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်အဆိုတော်အာဇာနည်ကတော့အနုပညာလောကမှာနှစ်ပေါင်း20ကျော်တိုင်ဂုဏ်သိက္ခာရှိရှိရည်တည်နေတဲ့တည်ထောင်ရှင်တယောက်ဖြစ်ပါတယ်။ဆရာနာသိမ့်မှုဖြစ်စဉ်နဲ့ပတ်သက်ပြီးလဲပရိသတ်တွေကိုစိတ်မပြတ်စေပဲကိုယ်တိုင်ကလည်းဆရာနာရှင်စနစ်ကိုရွံ့မုန်းတဲ့အာဇာနည်ဟာသူရဲ့အောင်မြင်ကြောကြားတဲ့အဆိုတော်ဘဝကိုဆွံ့လွတ်ပြီးနိုင်ငံရဲ့ခြားမှာပင်ပန်းခက်ခဲစွာနေထိုင်လျက်ရှိတာပဲဖြစ်ပါတယ်။ဒီနေ့မတ်လ26ရက်နေ့ကတော့ဇီယာတော်ရဲ့မွေးနေ့လေးဖြစ်ပါတယ်။ဇီယာတော်ဟာဆရာနာရှင်လူတစုကြောင့်အင်းစိန်ထောင်အတွင်းမှာပဲကြာဆုံးသွားခဲ့ရပြီဆိုပေမယ့်သူ့ကိုချစ်ကြတဲ့ပရိသတ်တွေနဲ့မိတ်ဆွေတကယ်ချင်းတွေကတော့ဇီယာတော်အတွက်မွေးနေ့ဆုတောင်းပေးခဲ့ကြတာပဲဖြစ်ပါတယ်။အစတော်အာဇာနည်ကလည်းတကယ်ချင်းဇီယာတော်ပါတဲ့အင်ကြီးလေးကိုဝတ်ပြီးတတိယရဲဇီယာတော်ရေးဆိုပြီးသူ့ရဲ့ Facebook စာမျက်နှာမှာဝမ်းနည်းစွာမျှဝေလာခဲ့တာဖြစ်ပါတယ်။အာဇာနည်နဲ့ဇီယာတော်လူနှစ်ယောက်ကတော့လူငယ်တဲ့အနှစ်20ကျော်ကလေးကအစစ်အဖွဲ့နဲ့တချင်းတွေဆိုရင်ခင်မင်ခဲ့တာဖြစ်ပြီးတယောက်နဲ့တယောက်တငယ်ချင်းလိုညီအကိုလိုဆက်ဆက်ရေးရှိကြတာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းမွေးနေ့ရှင်ဇီယာတော်ကိုတတိယရှိနေမယ်ဆိုရင်တော့အာဇာနည်နဲ့အတူမွေးနေ့ဆုတောင်းစကားနဲ့အတူကောင်းရမွန်ရဘဝကိုရောက်ရှိပြီးနံပါတ်1ဆက်တိုင်းမှာလည်းယခုလိုဆရာနာရှင်တွေနဲ့မဆုံတွေ့ဖို့အတွက်ဆုတောင်းမြတ်တာပို့တာပေးခဲ့ပါအောင်ရှင်။ဆက်လက်ပြီးတော့လေမွေးနေ့ရှင်ဇီယာတော်အတွက်ဘယ်တော့မှမပြောင်းလဲမဲ့ကတိစကားနဲ့အတူမွေးနေ့ဆုတောင်းစကားပြောကြားလာခဲ့တယ်။တရုတ်ဆောင်မင်းမော့ကွန်ရဲ့အကြောင်းလေးကိုလည်းတင်ဆက်ပေးပါစေရှင်။နိုင်ငံကျော်တရုတ်ဆောင်တယောက်လည်းဖြစ်တယ်လို့အဆိုတော်တယောက်လည်းဖြစ်တဲ့မင်းမော့ကွန်ကတော့လက်ရှိဆရာနာသိမ့်မှုဖြစ်စဉ်မှာဆရာနာရှင်လူတစုကိုစန့်ကျင်တော်လှန်နေသူတယောက်ဖြစ်ပါတယ်။မင်းမော့ကွန်ဟာတော်လိုင်းရဲ့အတွက်ပြည်သူထောက်ပို့တပ်သားတယောက်အဖြစ်အရေးတော်ပုံအတွက်လိုအပ်တဲ့ရန်မုံငွေတွေကိုရှာဖွေပေးနေတာလည်းဖြစ်ပါတယ်။တော်လိုင်းရဲ့အတွက်ပြည်သူအားလုံးကိုအာရုံစိုက်စေခြင်းနဲ့မင်းမော့ကွန်ဟာသူကိုယ်တိုင်လည်းမပြောင်းလဲတဲ့ခံယူချက်နဲ့ဆရာနာရှင်တွေကိုစန့်ကျင်တော်လှန်နေစေပဲဖြစ်ပါတယ်။မတ်လ26ရက်နေ့မှာတော့ဆရာနာရှင်တွေရဲ့ရရဆက်ဆက်တက်ပြတ်မှုကြောင့်ကြာဆုံးသွားခဲ့ရပြီဖြစ်တယ်။အဆိုတော်ဇေယတော်ရဲ့မွေးနေ့လေးပဲဖြစ်ပါတယ်။မင်းမော့ကွန်ဟာလူလောကကြီးထဲမှာရှိနေတော့တဲ့တငယ်ချင်းအတွေ့တော်လန်နေစေပါဇီယာတော်တော်လန်မွေးနေပါဘယ်တော့မှမပြောင်းလဲမဖောက်ပြန်ပါကတိစကားပါတငယ်ချင်းဆိုပြီးသူရဲ့ Facebook စာမျက်နှာကနေမွေးနေ့ဆုတောင်းပေးလာခဲ့တာဖြစ်ပါတယ်မင်းမော့ကွန်ဟာတငယ်ချင်းဇီယာတော်ကြာဆုံးသွားခဲ့ပြီဆိုပေမဲ့တငယ်ချင်းအတွေ့ဘယ်တော့မှမပြောင်းလဲမဖောက်ပြန်တဲ့စိတ်ထဲကနေတော်လန်နေရက်တွေကိုရှေ့ဆက်နေုံပဲဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။အဆိုတော်တယောက်လည်းဖြစ်တယ်လို့ NLD ပါတီဝင်တယောက်လည်းဖြစ်တဲ့ဇီယာတော်ဟာစစ်ကောင်စီရဲ့ဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးတဲ့နောက်အင်းစိန်ထောင်အတွင်းမှာပဲရရဆက်ဆက်ကွန်မြတ်ခံခဲ့ရတာပဲဖြစ်ပါတယ်။အစိုးရဇေယတော်တယောက်နံပါတ်7တိုင်းမှာလဲဒီလိုဖြစ်ဆိုးတွေနဲ့မကြုံတွေ့ဖို့အတွက်စွတောင်းမြတ်တာပို့တာပေးပါစေ။ဘဝ7တိုင်း7တိုင်းအေးချမ်းတဲ့ဘဝကိုသာရရှိပြီးမတရားမှုမှန်သမျှကိုလည်းတွန်းလှန်နိုင်တဲ့သူရဲကောင်းအဖြစ်မြန်မာနိုင်ငံကပြည်သူပြည်သားတွေအားလုံးကမှတ်တမ်းတင်ထားတော့မှာပဲဖြစ်ပါတယ်။